Yang ngon dine ma, samu zone, chong tuy niare, kakerigo. Zone along puwami, pishimo satin, juvenile, ubang so tên people tavarishin. Yang ngon dine, samu zone in a, tiasi, lampan sadoi, sari a kakeri, miai shinibare. Tellu samu long an loke ba, tiasi da, machine, and set up room. The genetic saria, da, bambore, o laman sadoi, ludi, o di. ဒီရိုးဘီလိုဆိုတာဒါပံပိုးတာစက်တစ်ခုလဲဟုတ်ဆိုတာကျက်ဆက်အတိတာကျက်ဆက်မရှိရင်ကျွန်တော်ဘယ်လိုစက်မှုဆိုမဟုတ်ဘယ်ဓာတ်မှုဆိုဖြစ်တော့ကျွန်တော်စက်မှုမဟုတ်အဲ့တော့ဒီစက်မှုဆိုမှာကျွန်တော်တို့ကျက်ဆက်တာရဟုတ်ပါရာကျက်ဆက်ရှိတယ်ကျွန်တော်တို့ဒီဟိုကက်စတာပိုင်းရှိတယ်ကျောင်းကြီးတွေနဲ့ဒေကိုရတာရှိတယ်နောက်ဆိုလာစနစ်ရှိတယ်ကျွန်တော်တို့ဒီနုတ်ယူဆိုင်းနဲ
ဒီကောမဒီယာနေစမှုဇုံနေအတွက်လိုအတဲဥပဒေနေဥပဒေတွေပေါ်ထွက်လာအောင်လှုပ်ဆောင်သွားမယ်လို့ဆိုပါတယ်။နောက်ထောင်ဆန်ခုနှစ်ဒီဇင်ဘာလအစတင်လိုက်တဲ့အာဆီယံနိုင်ငံချင်းချင်း လူလူလက်လက်ကုန်သွယ်ခွင့်ကြောင့်ပြည်တွင်းကိုတခြားနိုင်ငံထုတ်ကုန်တွေဝင်ရောက်လာရင်ပြည်တွင်းလုပ်ငန်းရှင်တွေအနေနဲ့ရှင်ပြိုင်နိုင်စွမ်းကအနှိမ့်ဆုံးမှရှိနေတာပါ။ဟိုဘယ်လူအဒက်ပရိုဒတ်တွေကိုမထုတ်နိုင်သေးဘူး၊လူတွေကလည်းမကြိုးရမဖြစ်သေးဘူး။အဲ့တော့အဲ့ဒါတွေကကျမတို့ရဲ့အားနည်းချက်တွေပေါ့။အဲ့တော့အခုအစဉ်သေးမဖြစ်သေးတဲ့အတွက်ကြောင့်နောက်တစ်ခါကျတော့တချို့လောတွ
ပြီးတော့ဟိုအာကိုမပြီးသေးဘူးဘော်ဒီတွေကလည်းပမာမှန်မသိသေးဘူးပေါ့နော်အဲ့တော့သူတို့ကလည်းအခုတခါ2020ဆိုပြီးပြန်ရွှေ့တယ်အဲ့တော့အေးစီမှာအားလုံးကအဆင်သင့်မဖြစ်ဘူးဒါမဲ့ကျမတို့ကသူများအဆင်သင့်မဖြစ်သေးဘူးမလေးရှားအင်ဒိုနီးရှားအကုန်လုံးအဆင်သင့်ဖြစ်ဒါမဲ့သူတို့အဆင်သင့်မဖြစ်ပြီးမဲ့ကျမတို့အဆင်သင့်မဖြစ်တာပိုနေတယ်အဲ့တော့ကျမတို့က ဟိုကြိုးစားမယ်ပေါ့နော်ရန်ကုန်တိုင်းအတွင်းမှာစက်မှုစုံ29ခုရှိနေပြီဒီအတွက် ဥပဒေနည်းဥပဒေတွေမရှိသေးပဲ OA ဦးစီးဌာနရဲ့ညွှန်ကြားလွှာတစ်ခုနဲ့လည်းပတ်နေရလာပါခင်ဗျာကျွန်တော်ပိုင်ဆိုပါ